အားလုံးမင်္ဂလာပါကျွန်တော်တို့ design studio ကနေကြိုဆိုပါတယ် Okay ကျွန်တော်ဒီနေ့လုပ်ဖူးတဲ့ logo လေးတစ်ခုကိုကျွန်တော် step by step လေးဘယ်လိုလုပ်သွားလဲဆိုတာပြပါမယ်အဲ့တော့ပြအောင်ကျွန်တော်ပြတာကိုကြည့်ရင်းနဲ့beginner တွေbeginner မှမဟုတ်ပါဘူးเนาะနည်းနည်းလေးတချို့ beginner level ကြာပါပြီဟို intermediate level အလယ် level ရောက်နေတဲ့လူတွေလည်းကိုမိတ်သွားတဲ့အချက်မျိုးเนาะကျွန်တော်စီကနေကျွန်တော်လုပ်တဲ့ process ကနေပညာယူလို့ရတယ်ဆိုရင်ယူလို့ရအောင်ပေါ့เนาะကျွန်တော် sharing လုပ်ပေးပါမယ် Okay အဲ့တော့ logo တစ်ခုလုပ်တော့မယ်ဆိုရင်เนาะ logo တစ်ခုလုပ်တော့မယ်ဆိုရင်အဲ့တော့ကျွန်တော်အခုလုပ်မဲ့ logo လေးကကျွန်တော်ပြပါမယ်เนาะ32เนาะ32နာမည်က32လုံးမှာ construction เนาะ Okay 32 construction ဟုတ်ပြီအဲ့တော့ logo တစ်ခုဒီလိုရလာပြီဆိုရင်တော်တော်များများကဘာလုပ်ကြမလဲเนาะဘာလုပ်ကြမလဲအမှကျွန်တော်ဆိုရင်ဘာလုပ်မလဲကြပြလို့ဆိုရင်ဘာလုပ်မလဲပထမဆုံး process ပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာ process တွေကတော့အများကြီးရှိတာပေါ့เนาะဗီဒီယိုထဲမှာအရှိကြီးမဖြစ်အောင်ကျွန်တော်တို့နည်းနည်းလေး short to the point ပေါ့เนาะအဲ့တိုင်းပဲသွားမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဒီမှာ32 logo လို့ရိုက်ရှာလာတယ်เนาะအဲ့တော့ပထမဆုံး business နာမည်က32ဖြစ်တဲ့အတွက်32 logo ပေါ့เนาะ32 logo အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်32 logo ဒီလိုလဲရိုက်ရှာပေးရတယ်ဟုတ်နော် Okay 32 logo ကနန်း logo တရားကိုရိုက်ရှာကြည့်တဲ့အခါမှာဘာတွေတွေ့ရလဲဆိုတော့တရားတွေကိုဘာလို့ရိုက်ရှာလဲဆိုတော့နော်အဲ့တော့ beginner level တွေကဒီလိုရိုက်ရှာပြီးရင်ဘာလုပ်ကြလဲဆိုတော့မိုက်မယ်ပေါ့နော်အဆင်ပြေမယ်လို့ထင်တဲ့ဟာလေးတစ်ခုကိုမှီငန်းပြီးတော့သူတို့ကခက်စင်လူယူမလေးလောက်ကြရပါတော့အဲ့တော့ဒါ beginner level မှာဒါကျွန်တော်တို့အပြစ်ပြောလို့မရဘူးသူတို့ကကျွန်တော်တို့အမှားစကားမှာလည်းစကားပုံမှာလည်းရှိပါတယ်เนาะစုတုပြုဆိုတော့เนาะအဲ့တော့စုဆိုတာတော့ကျွန်တော်တို့သူများကြီးလှုပ်ထားတာကိုစုလိုက်တာပေါ့เนาะပြီးရင်သူတို့လှုပ်ထားတာကိုတုပါတာပေါ့เนาะပြီးရင်ပြုဆိုကိုယ်တိုင်ဖန်တီးတာပေါ့เนาะအဲ့ level 3ခုကိုသွားမှာပေါ့အဲ့တော့ကျွန်တော်ဒီမှာရိုက်ရှာတယ်ဆိုတာဘာကြောင့်ရိုက်ရှာလဲဆိုတာဒီထဲမှာဒီ Google ထဲမှာဒီနာမည်နဲ့ဒီလိုကိုရင်းနဲ့မတူအောင်ငါဆွဲရမယ်ဆိုတော့ပုံစံမျိုးနဲ့ကျွန်တော်ရိုက်ရှာတာပေါ့နော်အဲ့တော့ပြီးရင် construction logo ဆိုကြည့်အောင်အများစုဒီ construction logo အများစုဆိုရင်ဘာတွေလဲဆိုတော့အုတ်ထုတ်ကြီးတွေပါမယ်တူကြီးတွေခွာကြီးတွေဟုတ်ရောပြီးမှ crane ကြီးပါမယ်ဒါ engineer ကြီးတွေပါမယ်နော်အဲ့ဒါကြီးကတကယ်တော့ logo လို့ကျွန်တော် professional logo လို့မသတ်မှတ်ပါဘူးနော်မသတ်မှတ်ပါဘူးအဲ့တော့တကယ်ကဘာကျော်ကုမ္ပဏီကြီးတွေရဲ့ logo တွေကိုသွားကြည့်ပါအဲ့လိုမျိုးနော်အဓိပ္ပာယ်ကြီးကိုတိတိခေါက်ကပေါ်ပြတဲ့ logo မျိုးကိုဘယ်သူမှမရွေးပါဘူးအဲ့တော့ professional ဖြစ်နေတယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးတိတိခေါက်ကကြီးအိမ်ပုံကြီးတွေ crane ကြီးတွေဟုတ်လား engineer တွေစောင်းတဲ့အုတ်ထုတ်တွေတူတွေခွာတွေနော် engineer ရုပ်ကြီးတွေနော်အဆောက်အဦပုံကြီးတွေဒါမျိုးတွေယူပြီးပဲကျွန်တော်တို့ဆွဲလို့မရဘူးဟုတ်ပြီနော်အဲ့တော့ဒါတွေမပွားရဘူးဆိုတော့ဘယ်လိုဆွဲမှာလဲဆရာလို့မေးကောင်းမေးလိုက်မယ်မပါရဘူးဆိုတာကျွန်တော်တို့အငွေ့တက်လေးတော့ပါမှာပေါ့နော်လုံးဝကြီးပေါ်ပြရတာတရုပ်ဖော်ပကြီးဆွဲတာမဟုတ်လို့ကွာနော်အဲ့တော့ကျတော့အငွေ့တက်လေးပဲကျွန်တော်တို့ထည့်မှာပေါ့နော်โอเคအဲ့တော့ကျွန်တော်တို့စာရအောင်အဲ့တော့ illustrator ထဲမှာကျွန်တော်က illustrator ထဲမှာပဲကျွန်တော်စပြီးပြမယ်နော်အဲ့တော့ကျွန်တော်ဒီ drawing paper ထဲမှာဆွဲတဲ့ပုံစံကိုကျွန်တော် skip လုပ်လိုက်မယ်ဒါပေမဲ့နားလေလို့အောင်လို့ကျွန်တော် illustrator ထဲမှာလည်း drawing paper ထဲမှာဆွဲသလိုမျိုးကျွန်တော်ဆွဲပြပါမယ်နော်ပထမဆုံးကျွန်တော် rectangle တစ်ခုယူပါမယ်နော် rectangle တစ်ခုယူပြီးကျွန်တော်ကcommand ကြီးတတော့ပေါ့နော် grid ပါပေါ့နော် rectangle လေးဆွဲလိုက်တယ်ပြီးရင်ကျွန်တော် shift x နှိပ်လိုက်တယ် shift x က fail နဲ့ stroke နဲ့ပြောင်းတယ်နော်အဲ့တော့ shortcut လေးပါအဲ့တော့ပြီးရင်ကျွန်တော် object ထဲကိုသွားမယ် path ထဲကိုသွားမယ် split into grid ကိုယူလိုက်မယ်20နော်ကျွန်တော်ဒီပါ drawing paper မှာရှိတဲ့ grid ပုံစံမျိုးရပါပြီเนาะအဲ့တော့ဒါကြီးကတော့ line ဖြစ်နေတဲ့အတွက်ကျွန်တော်ကဘာလုပ်မလဲ right click နေပြီး make guide ပြောင်းလိုက်ရင်အဲဆိုရင်ကျွန်တော်တို့ဒါဆက်လက်မှတ်လို့မရဘူး guideline တွေဖြစ်သွားပြီเนาะကျွန်တော်တို့ rulers ကနေเนาะ rulers ကနေခေါ်လို့မျိုး guideline ဖြစ်သွားပါပြီเนาะဒီလို guideline ဖြစ်သွားပြီ okay ကျွန်တော်ဒီ grid ထဲမှာပဲကျွန်တော်တို့ဆွဲကြမယ်အဲ့တော့မဆွဲခင်ကျွန်တော်တခုပြောနေတာကကျွန်တော်သုံးနေတဲ့ rules လေးတခုပြောချင်တယ်အဲ့ဒါကဘာလဲဆိုတော့0နော်509 sequence လို့ခေါ်ပါတယ်နော်0 1
ပြီးရင်1နော်အဲ့တော့ Fibonacci sequence golden ratio လို့ပါတော့ကျွန်တော် short video တွေမှာလည်းပြောထားပြီနော်အဲ့တော့0ပြီးရင်1လာတယ်1ပြီး1လာတယ်ဘာလို့1လာလဲဆိုတော့နော် Fibonacci sequence ရဲ့သဘောတရားအရှိနှလုံးကိုပေါင်းပြီးတော့နောက်တစ်လုံးဖြစ်လာတာဟုတ်ပြီနော်အဲ့တော့0နဲ့1နဲ့ပေါင်းတော့1ပဲဖြစ်ပါတော့နော်1ပြီးရင်ဘာလာမလဲ1နဲ့1နဲ့ပေါင်းတော့2လာမှာပေါ့2ပြီးရင်1နဲ့2နဲ့ပေါင်းတော့3လာမယ်3ပြီးရင်2နဲ့3နဲ့ပေါင်းတော့5ပြီးရင်8အဲ့တိုင်းတော့ပါနော်ပြီးရင်13ဟုတ်ပြီနော်အဲ့ဒါ Fibonacci sequence လို့ခေါ်ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ Fibonacci sequence ကိုသုံးပါပါဘယ်လိုသုံးမလဲဆိုတော့ကျွန်တော်2နဲ့3ကိုသုံးပါပါနော်အဲ့တော့2နဲ့3သုံးမယ်โอเคဒါမှမဟုတ်လည်း3နဲ့5သုံးလိုက်ရပါတော့နော်ကြိုက်သလိုသုံးလို့ရအဲ့တော့ခုလောဆယ်ဒါကြီးက Fibonacci sequence ရဲ့ဘာကြီးလဲနားမလဲဘူးဆိုရင်လည်းရတယ်ခဏလေးမိတ်ထားလိုက်ပါနော်ဒါတော့လုတ်ပြီးသားရင်နားလဲလာလိုက်မယ်နော်ဟုတ်ပြီကျွန်တော်ပန်2ယူမယ်ပန်2ယူမယ်အဲ့တော့ကျွန်တော်ကပန်2ယူမယ်ဘာလို့မှလဲဆိုတော့ကျွန်တော်ကတကယ်ကတော့2နော်ဒီမှာ sorry 32ဆိုတော့32နော်3နဲ့2ကိုပဲကျွန်တော်က logo လုပ်မှာအဲ့တော့ပန်2ယူလိုက်မယ်ပန်2ယူလိုက်ပြီးရင်ကျွန်တော်ထားပါတော့ဒီနေရာလောက်ကနေနော်ဒီမှာကျွန်တော်ဒီနေရာကိုဆွဲလိုက်မယ်နော်ဆွဲပြီးကျွန်တော် shift x နဲ့လိုက်မယ်နော် shift x နဲ့လိုက်မယ်ပြီး escape နဲ့လိုက်မယ်ဒီအပေါ်ကနေလည်းဒီလိုပေါ့ဒါ3ဖြစ်သွားပြီဟုတ်ပြီနော်ပြီးတော့ဒီဘက်မှာလည်းတူတူပဲနော်ဒီဘက်မှာလည်းတူတူပဲဒါ2ဖြစ်သွားပြီโอเคနော်ဟုတ်32ဆိုတဲ့အတွက်ကျွန်တော်32ကို grid ထဲမှာကျွန်တော်အခြေခံအပြင်ဆွဲလိုက်တာအဲ့တော့ဒီမှာကျွန်တော်က2နဲ့3ကိုသုံးနေတာဖြစ်တဲ့အတွက်နော်2နဲ့3ကိုသုံးနေတာလည်းဖြစ်တဲ့အတွက်โอเคဒီ32ရဲ့ဒီအောက်ခြေပတ်ပတ်လေ2ရဲ့ဒီအောက်ခြေပတ်ပတ်လေကကျွန်တော်နှစ်ကွက်ထားမယ်နော်ဒီမှာအမြင့်ပေါ့နော်ဒီမှာတစ်ကွက်ဒီမှာတစ်ကွက်ရှိတယ်ဒီအပေါ်ကျကျွန်တော်3ကွက်ထားကြတယ်ပေါ့နော်3ကွက်ထားကြတယ်အဲ့တော့ဘယ်လိုထားမလဲပေါ့နော်3ခွင့်ထားတဲ့အချိန်မှာကျွန်တော်လုံးမဲ့ပုံစံကဒီဟာကိုဒီ body တင်မယ်ပြီးတော့ရင်ဒီဟာကိုဒီချလိုက်မယ်โอเคပြီးတော့ရင်ဒါကိုလည်းတူတူပဲဒါကိုဒီထိတင်မယ်ပြီးတော့ရင်ကျွန်တော်ဒါကိုဒီထိပြန်ချမယ်โอเคပြီးတော့ဒီ2ရဲ့အောက်ကိုလည်းဒီတစ်ခွက်ထိတင်မယ်3ရဲ့အောက်ကိုလည်းဒီတစ်ခွက်ထိတင်မယ်ဟုတ်ပြီနော်အဲ့တော့ဒါကကျွန်တော်ပန်2နဲ့ပေါ့နော်ပန်2နဲ့ဒါ stroke လုပ်လိုက်တာ grid ကိုနော် grid ကျွန်တော် grid ထဲမှာကျွန်တော်ဆွဲသလိုဆွဲလိုက်တာเนาะ drawing paper ထဲမှာလည်းဒီလို grid paper ရှိတယ်အဲ့လိုမျိုးဆွဲသလိုပဲကျွန်တော်တို့ဆွဲလိုက်တာအဲ့တော့ Fibonacci sequence ရာဒီအောက်မှာเนาะဒီမှာအောက်ရဲ့အမြင့်ကเนาะ grid နှစ်ခုရှိရဲ့ပေါ်မှာလည်း grid 3ခုဒီမြင့်သွားတယ်ဟုတ်ပြီเนาะကျွန်တော်ကဒီ ratio ကိုယူခြင်းလို့เนาะ okay ပြီးတော့ကျွန်တော် control command နဲ့ကျွန်တော်ဟိုဟာတွေကိုဖြတ်လိုက်တော့မယ်เนาะဖြတ်လိုက်ပြီးရင်ကျွန်တော်ဒီနှစ်ခုလုံးကိုဘာလုပ်မလဲဆိုတော့ဒါက stroke เนาะဒါ stroke ကျွန်တော်ပန်2နဲ့ဆွဲတာဒီမှာ stroke ဒီဘက်က fade ဒါ stroke ဒီ stroke ကိုကျွန်တော်ကဘာလုပ်မလဲကျွန်တော်နည်းနည်းတင်လိုက်ပဲ okay ဒီလောက်တင်လိုက်ဟုတ်ပြီတင်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီ32ကိုကျွန်တော်နည်းနည်းလေးဒီဘက်နဲ့တူမယ်ဒီဘက်2ကိုเนาะနည်းနည်းတူမယ်ပြီးတော့ရင်ကျွန်တော်ကเนาะ object ထဲမှာเนาะ expand ကိုသွားမယ် fade and stroke ကို check လုပ်ပြီးရင်ကျွန်တော် okay နေလိုက်ဒါဆိုရင်ကျွန်တော်ကြည့်အောင်ဒီဟာက fade ဖြစ်သွားပြီเนาะဟောတော့က stroke เนาะခုဒါ fade ဖြစ်သွားပြီဆိုတော့ဒီဘက်32ကနှစ်ချမ်းကွဲနေပါเนาะဒီမှာအပေါ်ဘက်ကတစ်ချမ်းအောက်ဘက်ကတစ်ချမ်းနှစ်ချမ်းကွဲနေတော့ကျွန်တော်ဒီဟာကိုဆက်လက်မှတ်ပြီးရင်ကျွန်တော် pathfinder ထဲမှာ click to unite เนาะ march လုပ်လိုက်မယ်အဲ့ဒါ pathfinder မရှိရင် window menu ထဲမှာသွားရှာလို့ရတယ်เนาะအဲ့တော့ okay ပြီးတော့ရင်ကျွန်တော်ဒီမှာD3 ရဲ့ဒီအလဲကားဟာကိုကျွန်တော်ဒီဘက်မှာညီအောင်ညှိလိုက်မယ် okay တော့ညီအောင်ညှိလိုက်မယ်okay ကျွန်တော်တို့ထား so ကျွန်တော်တို့3နဲ့2နဲ့ပဲရိုးရိုးရှင်းရှင်းဆွဲသွားတယ်ကျွန်တော်32ဖြစ်တဲ့အတွက်32ပဲကျွန်တော်ရိုးရိုးရှင်းဆွဲเนาะရိုးရိုးရှင်းဆွဲတယ်နောက်တစ်ခုက Fibonacci sequence ကိုသုံးနေတဲ့အတွက်ဒီအောက်ကအမြင့်က2
2အပေါ်အမြင်က3ဟုတ်ပြီနော်အဲ့တော့5 1 sequence ကိုသုံးကြလို့တကယ်လို့3သုံးကြတယ်ဆိုရင်အောက်ကအမြင်က3ပတ်လေသုံးမယ်ဆိုရင်အပေါ်အမြင်က5ဖြစ်သွားမှာပေါ့နော်အဲ့တော့ဒါ ratio ပေါ့နော်ဒါ5 Nancy sequence ရဲ့ ratio ကိုကျွန်တော်တို့သုံးလိုက်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင် construction ဖြစ်တဲ့အတွက်ဒီ shape လေးကိုကြည့်ရင်32ဆိုတဲ့ဒီ shape လေးကိုအမှတ်တမဲ့ကြည့်ရင်ဒါလေးကအိမ်လေးနဲ့လည်းတူတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကစောကြီးကပြောခဲ့ရနော် construction လုပ်ငန်းဖြစ်တဲ့အတွက်engineer ဆောင်းတဲ့အုပ်ချုပ်ကြီးတွေတူကြီးတွေခွာကြီးတွေဟုတ်လားcrane ကားကြီးတွေဒါတွေပါဖို့လိုလားမလိုပါဘူးနော်မလိုဘူးဒါပေမဲ့မလိုဘူးဆိုတော့အဲ့ဆိုရင်ဆွဲရင်လို့ဆွဲရမှာလားဆိုတော့မဟုတ်ပြန်ဘူးအငွေ့အသက်လေးတော့ထည့်ပေးရမယ်နော်အငွေ့အသက်လေးတော့โอเคဟုတ်ပြီနော်အငွေ့သက်လေးထည့်ထားတယ်ကျွန်တော်ဒီမှာကြည့်လိုက်ရင်အိမ်ပုံလေးနဲ့လည်းတူတယ်โอเคအဲ့တော့ကျွန်တော်တို့ရှေ့ဆက်ပြီးတော့သွားမယ်ကျွန်တော်က32 business name က32ဟုတ်ပြီနော်32ဒီဟာကိုကျွန်တော်ဒီမှာအစိုးရကကျွန်တော်သုံးညတဲ့ font ကဒီမှာဒီ font ယူကြပြီးသားဒီကောင်ကိုကျွန်တော်အထူးကြီးလည်းမဟုတ်ဘူး medium ထိမယ်ပြီးရင်ကျွန်တော်သူ့ရဲ့ spacing canning ကိုနော်နည်းနည်းလေးကျွန်တော်ချဲ့မယ်ပြီးရင်ကျွန်တော်နည်းနည်းကြီးမယ်နော်โอเคကျွန်တော်တို့ကနော်ကျွန်တော်တို့ကလေကောင်လောက်ထားလိုက်မယ်နော်လေကောင်လောက်ထားလိုက်မယ်နည်းနည်းလေးကျွန်တော်ကြီးလိုက်မယ်နော်ဟုတ်ပြီဒီစင်းရောက်လာပြီဆိုရင်ကျွန်တော်နောက်တစ်ခုကနော်နောက်တစ်ခုလောက်ဆရာရှိသေးတယ်ကျွန်တော်ရဲ့ logo ကခုဒါအဲ့တော့ကျွန်တော်ပန်တူးနဲ့ stroke လုပ်တယ် stroke လုပ်ပြီးတော့ stroke ကိုထူလိုက်တယ်နော်ထူပြီးရင်ကျွန်တော် object တွေက expand နဲ့ fail layer ပြောင်းတယ်ပြောင်းပြီးတော့ရင်ဒီတစ်ခါကျွန်တော်ဗာပြန်လုပ်မလဲဆိုတော့ shift x ပြန်နေလိုက်မယ်အဲ့တော့ stroke ပြန်ဖြစ်သွားပြီနော် stroke ပြန်ဖြစ်သွားအောင်မှာကျွန်တော်2 pixel ပေးလိုက်မယ် okay 2 pixel ပေးလိုက်မယ်နော်အဲ့တော့2 pixel ပေးလိုက်ပြီဆိုရင်ဟုတ်ပြီအဲ့မှာကျွန်တော်ဘာလုပ်မလဲဆိုတော့နော်ကျွန်တော်သေးမယ်ထားနိုင်တော့သေးလေးပဲပေါ့နော်အဲ့တော့ကြည့်အောင်32ဆိုတာကောင်းမြင်ရသေးလားဒီလောက် size ဖြစ်သွားရင်32ကမြင်ရသေးလားနော်မြင်ရသေးလားဆိုရင်32ကမြင်တော့မြင်ရတယ်ဒါပေမဲ့အရင်ကတ်နေတယ်လို့ခံစားရတယ်နော်ခတ်နေတယ်လို့ခံစားရတယ်အဲ့တော့ကျတော့ကျွန်တော်နော်ကျွန်တော်နည်းနည်းလေးသူ့ကိုဒီဘက်နည်းနည်းလေးတိုးမယ်နော်တိုးမယ်ပြီးတော့ကျွန်တော်ပြန်ပြီးတော့သိကြည့်အောင်ဒါဆိုရင်တော့နည်းနည်းလေးအဆင်ပြေလာပြီနော်ဟုတ်ပြီအဲ့တော့ဒါဒီ step လေးတွေကမှတ်ထားပါနော်ကျွန်တော်တို့ဘာလို့လဲဆိုတော့ logo ကသေးလေးပြရမယ်အခါလည်းရှိတယ် logo ကိုအကြီးပြရမယ်အခါလည်းရှိတယ်နော် okay ဒီတက်ပို့ပြီးတော့ဟိုဖြစ်စင်တယ်ဆိုရင်ကျွန်တော်တို့ဒီ size ပုံမှန် size ကိုထားပြီးတော့ effect ထဲမှာကျွန်တော်တို့ blur တွေက gaussian blur ပေါ့အများကြီးလည်းမဟုတ်ဘူး1 2ပတ်လဲပေါ့နော်1 2ပတ်လဲ1 pixel 2 pixel ပတ်လဲလောက်ဟိုဝါးကြည့်လိုက်မယ်ဝါးကြည့်လိုက်ရင်ရောမြင်ရသေးလား32မြင်ရရနော်အဲ့တော့ပြောမယ်ဆိုရင်ဒီ gaussian blur ကဥမာအမြင်အာရုံရဟိုဝါးနေတဲ့လူမျက်မှန်မပါတဲ့လူကကြည့်မှဆိုရင်ဒီလိုဖြစ်နေပါဟုတ်နော်မျက်မှန်မတက်ပဲကြည့်လိုက်မယ်ဆိုဒီလိုဖြစ်နေပါအဲ့တော့မျက်မှန်ပါဝါရှိတဲ့လူတယောက်ကမျက်မှန်မတက်ပဲကြည့်ရင်တော့မှ32ဆိုတာလေးကိုမြင်နေတယ်ဆိုရင်ဒါကျွန်တော်တို့ရဲ့ logo ကရိုးရိုးရှင်းရှင်းနဲ့နော်ဖတ်ဖို့လည်းလွယ်တယ် legibility လည်းဖြစ်တယ် readability လည်းဖြစ်တယ် simple လည်းဖြစ်တယ်ဒါဆိုရင်ဒါကျွန်တော်တို့ဒါ logo ရဲ့ characteristic တွေနဲ့ညီလာပဲညီတယ်ဆိုတဲ့အဓိပ္ပာယ်ပဲเนาะအဲ့တော့ပြီးရင်ကျွန်တော်32ဖြစ်တဲ့အတွက်ကျွန်တော်တို့က32ပဲရိုးရိုးရှင်းရှင်းဆွဲတယ်32ကိုမှကျွန်တော်မှာ5 sequence ရ2နဲ့3ကိုချိန်တယ်တခါ32မှာချိန်တဲ့အပြင်ကြီးအပေါ်မှာတညီလည်းမဟုတ်ဘဲနဲ့ဒီဘက်လေးကိုချွန်တယ်ဒီဘက်စင်တာလေးကိုချွန်လိုက်တဲ့အိမ်လေးလိုခံစားရတယ်တိုက်တလုံး building တစ်ခုလိုခံစားရတယ်ဘာကြောင့်လဲ construction ဖြစ်နေတဲ့အတွက်အဲ့တော့ construction ဖြစ်နေတဲ့အတွက် engineer တွေစားတဲ့အဝါရောအုတ်ထုတ်ကြီးတွေဟုတ်လားနောက်တော့ဟို crane တွေနော်တူတွေခွားတွေထည့်ထားသလားကျွန်တော်တို့ logo မှာမထည့်တော့အဲ့မယုံရင်ကျွန်တော်တို့ Google မှာတွေ့ရတဲ့အဲ့လိုအဆောက်အဦတွေရော crane တွေရောတူတွေရောခွားတွေရောပုံကိုသေးသေးလေးလုပ်ကြည့်ဘာမှန်းတော့မသိရတော့ဘူးသေးသေးလေးကျွန်တော်အခုပြတယ်လို့သေးသေးလေးထားကြည့်သူကဘာတွေဆွဲထားမှန်းတော့မသိရတော့ပဲနေမှာနော်အဲ့တော့ logo ရဲ့အရေးကြီးတဲ့အချက်ကအဲ့ဒါပဲအဲ့တော့ကျွန်တော်နောက်တစ်ခုကနော်အဲ့တော့ logo ဒါဆိုရင်ကျွန်တော်တို့ color ပေါ့နော် color ကျွန်တော်တို့ထည့်ကြည့်ကြမယ်
ကာလာထက်ကြည့်မယ်ဆိုတော့ကျွန်တော်တို့ကပထမဆုံးကျွန်တော်ဘာမှာခြင်းလဲဆိုတော့ကျွန်တော်ခုဒါ stroke ပြန်ပြောင်းလာတယ်2 pixel ပြောင်းလာတယ်အဲ့ဒါကိုကျွန်တော် offset ထဲကနေတခါ expand နဲ့မှာ fade and stroke ပြန် check ပြီးတော့သူ့ fade ပြန်ပြောင်းလိုက်ပါအဲ့ဒါမှာခြင်းပါတယ်နော်အဲ့တော့ပြောင်းပြီးတော့ရင်တခါကျွန်တော်ကတော့ဒီစာတွေကိုအမြဲတမ်း create outline လုပ်ပါတယ်နော် create outline လုပ်ပါတယ်အဲ့ဒါလည်းမှတ်ထားပေးပါနော်အဲ့တော့နောက် video မှာကျွန်တော် logo တစ်ခုကိုကဆွဲပြီးသွားပြီ client ကိုဘယ်လိုပေးရမလဲဆိုတော့နောက် video တစ်ခုမှာဒီအကြောင်းအရာတွေကိုရှင်းပြမယ်ဒီနေ့ဒီ video မှာတော့ကျွန်တော်ရှင်းမပြတော့ဘူးနော်ဟုတ်ပြီအဲ့ကျွန်တော် color ထည့်ကြမယ်အဲ့တော့ color ကကျွန်တော်ထည့်နေတာဆို client ကကြိုက်တာအနီရောင်ပေါ့နော်ဒါပေမဲ့ကျွန်တော်က client ကြိုက်တာအနီရောင်ဆိုရင်ကျွန်တော်တို့ကဘယ်တော့မှဆိုကျွန်တော်ကတော့အများအားဒီလိုမျိုးအနီစစ်ကြီးနော်အနီစစ်ကြီးဆိုတော့ကျွန်တော်တို့မှာred card 255 AP ပေါ့နော် green ဘာညာကူပါအဲ့လိုမျိုးထားပြီးတော့ဒီလိုအရောင်ကြီးကျွန်တော်ဘယ်တော့မှပေးတာမရှိပါဘူးကျွန်တော်တို့ကတကယ်ပေါ့နော် pure color တွေကိုကျွန်တော်တို့မသုံးချင်ပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့က unique ဖြစ်ချင်တယ်လေ unique ဖြစ်ချင်တဲ့အတွက်ကျွန်တော်ကအများတန်းအဲ့လို pure color ကြီးတွေပေးတာမျိုးရှောင်ပါတယ်အဲ့တော့ဂျားထဲမှာရှိတဲ့အရောင်တွေပေါ့နော်ဂျားထဲမှာရှိတဲ့အရောင်တွေကိုကျွန်တော်ပေးပါတယ်ဒီမှာဆိုရင်အတိအကျဆုံးဆိုဒီမှာကျွန်တော်က 24% သူ့ကို90% ပတ်ဝန်းကျင်ပေါ့နော်88နော်ဒီမှာဆိုရင်ကျွန်တော်က90% ပေးမယ်ပြီးတော့ရင်ကျွန်တော်ဒီမှာကျတော့16လောက်ထည့်မယ်โอเคကျွန်တော်ဒီရောင်ပေးပါပါနော်โอเคဒီရောင်မှာကျွန်တော်တို့ကတခုရှိတာကကျွန်တော် group ဖွဲ့လိုက်မယ်နော်တခုရှိတာကကျွန်တော်ကvariation ပေါ့နော် variation color variation နှစ်မျိုးနဲ့သုံးလို့ရအောင်လို့ကျွန်တော် client ကို presentation ပေးမယ်ဆိုရင်ကျွန်တော်ကဒီဘက်ကဟာကိုကျွန်တော်အဖြူပြန်ပေးမယ်ဒီဘက်ကဟာနော်အဲ့တော့ alternative function ပေါ့နော် alternative option ပေါ့နော်နှစ်မျိုးသုံးလို့ရမယ် background အဖြူမှာထားမယ်ဆိုရင်ဒီလိုသုံးမယ် background ကဒီအရောင်ပြန်သုံးမယ်ဆိုရင် logo ကအဖြူအောင်ပြန်ဖြစ်သွားမယ်အဲ့တော့32 construction နော်အဲ့တော့ဒီနေ့သင်ခန်းစာထဲမှာကျွန်တော်တို့နော် logo တစ်ခုကိုဘယ်လိုချင်းကပ်တယ်လဲဘယ်လိုဆွဲတယ်လဲပြီးရင် logo တစ်ခုကို construction လုပ်ငန်းဖြစ်တဲ့အတွက်construction လုပ်ငန်းကြီးမှသိအောင်ဖော်ပြစရာမလိုဘူးနော်တကယ် professional logo တစ်ခုဟာရိုးရှင်းရမယ်မှတ်မိရမယ်ပြီးရင် scalability တေးသေးလေးပြတဲ့ခါမှာလည်းဘာဆွဲထားရလဲမြင်သာရမယ်အကြီးပြတဲ့ခါလည်းမြင်သာရမယ်နော်ပြီးရိုးရှင်းမှုပေါ့နော် simple ဖြစ်မှုအများကြီးတွေဖော်ပြစရာမလိုဘူးအငွေ့တက်လေးပဲเนาะပြီးရင်ဟနောက်မှာကျွန်တော်509 sequence လေးကိုဘယ်လိုသုံးလဲအဲ့တော့ဒီဘူးတုဒလေးရမယ်ထင်ပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ